တိပေါ်မင်းထံကနေဆင်ပြီးတော့ကိုဝယ်ခဲ့တဲ့အဖြစ်အပျက်တစ်ခုရှိပါတယ်။ဒီအကြောင်းကိုပြောရရင်တော့ကုန်းမောင်ခင်နောက်ဆုံးမင်းဆက်ဖြစ်တဲ့တိပေါ်မင်းထံကနေတောင်တလုံးလို့အမည်ရတဲ့ဆင်ပြီးတော့ကိုဒေါ်လာ2သိန်းခွဲပေးပြီးဝယ်ယူလိုက်တဲ့နိုင်ငံခြားသားကတော့အမေရိကန်ပြည်သားနာမည်ကျော်မျက်လှည့်ဆရာကြီးပီတီဘာနန်ဖြစ်ပါတယ်။သူဟာငွေကုန်ကြေးကျများစွာနဲ့ကမ္ဘာအထူးဆန်းပြပွဲတွေကိုကမ္ဘာအနှံ့လိုက်လံပြသနေသူပေါ့။တိပေါ်မင်းထံကတောင်တလုံးကိုဝယ်ယူပြီး1884ခုနှစ်မလ28နှစ်မှာရန်ကုန်စစ်ကမ်းမှာဆက်ကပ်ထားတဲ့လီဒီယန်မိုးနာလို့အမည်ရှိတဲ့သင်္ဘောကြီးနဲ့လန်ဒန်ကိုတည်ဆောင်သွားပြီးအဲဒီကမှတစ်ဆင့်အမေရိကန်နိုင်ငံနယူးယောက်ကိုရေကြောင်းခရီးနဲ့အဲဒီဆင်ကြီးကိုဆက်လက်တည်သွားပါလေ။ဆင်ဖြူတော့တောင်တလုံးနဲ့အတူဆင်ထင်းနေဖြစ်တဲ့ဘိုးချူးနဲ့ဘာချူးဆိုသူတွေလည်းလိုက်ပါသွားခဲ့ပါလေ။တောင်တလုံးကိုမန္တလေးကနေဝယ်ယူလိုက်ပြီးဆိုတဲ့အဝဲတော်ဒန်နီယယ်ဘေစကယ်ရဲ့ကျင်းတန်းဆောင်ကိုနယူးယောက်မြို့မှာဆောင်စမ်းနေတဲ့ဘာနန်ဟာသူ့စိတ်ထင်တော့ဒါဟာနှင်းတောင်လိုဖြူစွနေတဲ့ဆင်ဖြူတော်ကြီးဖြစ်မယ်ဆိုပြီးထင်နေတာပေါ့လေအဲ့လိုပဲလိုက်ကြညာပါတယ်နှင်းလိုဆွဆွဖြူနေတဲ့ဆင်ဖြူတော်ကြီးတကောင်နယူးယောက်ကိုရပ်ပိုင်းတွင်ရောက်မယ်ဆိုပြီးကြညာပါတယ်လူတွေလည်းအော့အော်တောင်းနေပေါ့မကြာမီမှာပဲနယူးယောက်စစ်ကံကိုမြမပြီကတောင်တလုံးကိုတွေ့လာတဲ့သင်္ဘောကြီးဆက်ကပ်လာပါတယ်ပီတီဘာနန်လည်းသတင်းစာဆရာတွေနဲ့အတူဆင်ဖြူတော်ကြီးတောင်တလုံးကိုကြိုဆိုဖို့သင်္ဘောပေါ်ခတ်တွတ်တွက်လေးလှမ်းသွားတာပေါ့တွေးလိုက်ရတော့အထင်နဲ့မြင်လွဲပါပြီလို့တွေးပြီးအတော်လေးစိတ်ပြက်လက်ပြက်ဖြစ်သွားပါတယ်။သူ့ရဲ့အဝယ်တော်ကိုလည်းအသက်ကုန်းဆိုပါလေ။သူ့ထင်တာကတောင်တလုံးကိုနွားလိုလိုဖြူဖွေးနေတဲ့အယောင်ဆင်းရှိမှထင်တာပေမဲ့အခုမြင်တွေ့ရတာကတောင်တလုံးဟာအဖြူရောင်မဟုတ်ပဲအဖြူရောင်တန်းနေတဲ့မိโกနုရောင်။ခန္ဓာကိုယ်ပေါ်မှာပန်းနုရောင်အဆက်အပြောက်တွေဖုံးအုပ်နေပြီးပန်းရောင်မျိုးလုံးတွေရှိနေခြင်းသာဖြစ်ပါလေ။ထင်တယ်လို့လည်းမဖြူပါလားဆိုပြီးအတော်လေးစိတ်ပြက်သွားမိပေမဲ့ဒါလည်းမဆိုးပါဘူးလို့စိတ်ဖြေလိုက်ရပါတယ်။သတင်းထောက်တွေကထင်တယ်လို့မဖြူဘူးလို့ပြောတော့ဒီမဲ့လူကလေးတို့ဒီဆင်ပြူတော်ဟာဖခင်သခင်ဖန်ဆင်းထားတဲ့လိုပဲဖြူမှာပေါ့ကျွန်ုပ်သာဆင်ပြူတော်တကောင်ဖန်ဆင်းလို့ရမယ်ဆိုရင်လေနှင်းလောက်ဖြူစွတ်သွားနိုင်တယ်လို့ခနဲ့တက်တက်ပြန်ပြောပါတယ်တကယ်မလွယ်တဲ့လူပါတောင်တလုံးကိုဆင်ပြူတော်အစ်စ်ဟုတ်မဟုတ်သိလို့နာကြောင့်ပီတီဘာနန်ဟာယူရီးယားကဆင်ကျွမ်းကျင်သူပုံကိုယ်တွေကိုငှားရမ်းပြီးစစ်ဆေးစေပါတယ်ယူရီးယားကရောက်လာတဲ့ဆင်ကျွမ်းကျင်သူတွေကတောင်တလုံးကိုစစ်စစ်ဆက်ဆက်စစ်ဆေးပြီးတော့ဒါဟာဆင်ပြူတော်အစ်စ်မှန်ဖြစ်ကြောင်းအခိုင်အမာထောက်ခံသွားပါတယ်ဘာနန်လည်းအဲ့ဒီခါကျမှအပူလုံးကြီးကြသွားပါလေ။တီဘောမေးရောင်းချခဲ့တဲ့ဆင်ပြူတော်တောင်တလုံးဟာအမေရိကန်နိုင်ငံတဝန်းပြိုင်ပကင်းတဲ့တကောင်တဲသောဆင်ပြူတော်ကြီးလည်းဖြစ်လာခဲ့ပါလေ။ဒါပေမဲ့ဆင်မကောင်းစရာကပီတီဘာနန်ရဲ့ကားစယုံကြီးဟာမီးရှို့ဖျက်ဆီးခံခဲ့ရပူပါလေ။အဲ့ဒီဆင်ပြူတော်တောင်တလုံးနဲ့အမေရိကန်နိုင်ငံတခွင်ပြည့်ပြည့်စင်အောင်ပွဲတွေခံခဲ့တဲ့ပီတီဘာနန်ဟာအဲ့ဒီသူ့ရဲ့ဆက်ကပ်ယုံကြီးမီးရှို့ခံရမှုကြောင့်ဆင်ပြူတော်ကြီးတောင်တလုံးလည်းမိတင်ပြီးတော့တည်ဆုံးခဲ့တယ်ဆိုပါလေ။နောက်ပိုင်းပီတီဘာနန်ကိုယ်တိုင်လည်းဘာတစ်ခုမှမမေ့ရရဖြစ်မျောမဖြစ်တော့ဘဲနဲ့၃လနှစ်အကြာမှာပဲဆင်ဖြူတော်ကြီးကိုဆုံးရှုံးလိုက်တဲ့စိတ်နဲ့ကွယ်လွန်သွားတယ်လို့ဆိုပါလေ။ဒါကတော့ဆင်ဖြူတော်ကြီးအကြောင်းလက်လန်းမိသည်များတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။